အားလုံးပဲမင်္ဂလာခင်ဗျာကျွန်တော်ဒီနေ့ဆွဲပြပေးမယ့် logo လေးကတော့ဒီ star logo design ပေါ့နော်သူလည်းတမျိုးကြည့်လို့ကောင်းပါတယ်ဥပမာဘယ်လိုလဲဆိုရင်ဒီမျိုး logo design ပေါ့နော် okay ဒီမှာတော့ကျွန်တော် star စာရေးတဲ့နေရာနည်းနည်းလေးစလုံးပေါင်းပါမယ် okay အဲ့ဒါကိုကျွန်တော်ထားပါနော်ကျွန်တော်အသေးဆွဲပြမယ်ဘယ်လိုမျိုးကိုယ်တိုင်ကိုကြရေးဆွဲမလဲဆိုတာပေါ့နော်အခုဒီအခု30လို့နိုင်မယ်ကျွန်တော် email စာရေးမနော်ခါတိုင်းလိုပဲဒီခါတိုင်းကျွန်တော်မျိုးလေးစာရွေးတယ်ပြီးလို့ရှိရင်ကျွန်တော်စာပြီးဆွဲတော့မယ်ဆိုတော့ဒီကောင်လေးနှိပ်တယ်နှိပ်ပြီးဒီကောင်နှိပ်တယ်နှိပ်ပြီးဒီမှာကျဲပုံမျိုးလေးနော်စတာပုံလေးယူမယ်ယူပြီးဆိုရင်ကျွန်တော်ကနည်းလေးချဲလိုက်ဒီတော့ချိန်ပြီးကျွန်တော်အမှန်ကြီးလေးနှိပ်ပြီးတော့ကျွန်တော်အလဲတက်မှာကျွန်တော်ထားပြီးတော့ကြီးနှိပ်လိုက်ဒီစီနောက်အောက်ပိုင်းတစ်ဝမ်းလေးကျွန်တော်ထပ်ဆွဲပါမယ်နောက်ပိုင်းတစ်ဝမ်းဆွဲမယ်နောက်ပိုင်းတစ်ဝမ်းဆွဲပါနော်ကျွန်တော်လောက်လေးထားပြီးတော့ထားလိုက်မယ်နော်ပြီးရင်ကျွန်တော်ကဒီကောင်လေးနဲ့ထားချင်တာဒီကောင်ဒီကောင်လေးကိုကျွန်တော်ထားထားမယ်ဒီကောင်ဆက်ဆက်ဒီကိုကျွန်တော်လေးတိကျနော်ဒီအလားကျွန်တော်ထားပါမယ်ထားပြီးဆိုရင်ကျွန်တော်ကတူကိုလေယာပေါင်းလိုက်ပါတော့လေယာပေါင်းလိုက်မယ်လေယာပေါင်းပြီးဆိုတော့လည်းဒီတော့လာမှာနော်ဖွင့်ပြီးဒီထားပြီးဒီချစ်နေတယ်ဒီဖြစ်လာမယ်ဒီတစ်စက်နေအောင်ကျွန်တော်ခွန်စိုက်တိထားတာမှဒီလိုက်ပြီနော်ပြီးစီဒီလာဝဲဆိုတာအတဲထားမယ်ဒီတော့ဖြစ်နေတော့ကျွန်တော် copy ပါတယ်ဒီဘူးလေရနှစ်ခုကျွန်တော်ပြန်ပါမယ်နော်ဒီအဲ့လိုပေါင်းပြီးဆိုရင်ကျွန်တော်ကဒီမှာစာရေးပါဘောနော်စာရေးမယ်ဆိုတော့ဒီအပေါင်းလေးတွေတက်တီခေါ်မယ်ပြီးဒီမှာပြီးဒီဘက် layer အောက် layer ဒီမှာเนาะဒီ layer ဘာလေးက A ကိုနှိပ်ပြီးတော့ကျွန်တော်ဒီ edit ခဲတန်းပုံလေးကိုနှိပ်ပြီးမယ်ပြီးကျွန်တော်ကိုကြားတဲ့စာကြောင်းတစ်ကြောင်းရေးလိုက်ပါเนาะရေးပြီးရင် okay နှိပ်ပြီး okay နှိပ်ပြီးကျွန်တော်ဒီဒီ file ကိုကျွန်တော်တိတ်မကြိုက်ဘူးเนาะ file လေးနဲ့ပြောင်းမယ်ပြီးရင် AB ဆိုတဲ့ဒီ file ဆိုတဲ့ကောင်နေမယ်ဒီကိုကြားတဲ့ file လေးတစ်ချက်ထားပြီးပေါ့เนาะကိုရှာပါကိုကြားတဲ့ file ကိုလည်းအစီအပြေကိုစိတ်ကြိုက်ဖောက်ပေါ့เนาะစိတ်ကြိုက် file ကိုရှာပြီးလိုက်Till my shadow turns to sun rays and on we'll go. Okay, this song is going to be you see switch here. Che lại nó lâu thở vì mình chỉ mình đi lên nó cứ lưu xin xa cứ lưu xin rồi cứ lên mà cho nó cay cho mình để ta đi cho nó through the highway
star layer ကျွန်တော်တော့ခတ်ပြီးလာတော့မရွေ့ချအောင်ပြီနော်တက်တူကျွန်တော်ထပ်ခေါ်မယ်တက်မခေါ်ရင်ကျွန်တော်ကဒီမှာဒီရင်းဆောင်လေးတစ်ခုကျွန်တော်ဆွဲမယ်ကိုပေါ့ကိုအစီအပြေထားတော့ကျွန်တော်ကတော့ဒီမှာနည်းနည်းလေးဒီအောင်လို့ကျွန်တော်စိတ်နည်းနည်းရှိထားပြီးအောင်ကလေးလောက်ပြီးတော့ဒီစီရင်ကျွန်တော်ဒီကောင်လေးနဲ့လာရွှေ့လိုက်အဆင်ပြေတယ်လို့လေးရွှေ့ပြီးလိုက်ပါတော့ကျွန်တော်အဆင်ပြေလို့လေးကျွန်တော်တစ်ချက်ရွှေ့ပြီးလိုက်မယ်သူဒီတဲ့နောက်ပြီးစာကြောင်းထိုင်တယ်နော်အဲ့မှာပဲဒီအပေါင်းလေးနဲ့ရုပ်တက်လေးခေါ်မယ်ပြီးရင်စာကြောင်းထိုင်မယ်ပြီးဒီ A ကိုလာတဲ့ဒီခဲတာပုံလေးနဲ့ကျွန်တော်မှကိုကြတဲ့စာကြောင်းတစ်ခါထိုင်ရည်နော်ရေးတယ်ပြီးစီတူလေးဒီတိုင်းမှာနော်ကျွန်တော်ပေါက်လေးမချင်းရင်မှာဒီနေရာလေးကျွန်တော်အရင်ထားပေးလိုက်မယ်အရင်ခက်ပါနော်ဒီတိတ်လေးတဲ့ဖြူဆိုတော့တော်တော်လေးโอเคနော်အတိုင်းရပြီဒီလာနော်ပြီးတော့ဖောက်ချိန်နဲ့ A လာပြီးတော့ဒီအာ AP ဆိုတဲ့ကောင်လေးကိုနှိပ်ပြီးတော့ကျွန်တော်ဖောက်လေးကိုထပ်ချင်တယ်ဒီမှာကိုကြိုက်တဲ့ဖောက်တော့ချိန်ပါနော်ကိုကစိတ်ကြိုက်ချိန်ပါဖောက်ထားတဲ့စီကျွန်တော်ဒီတိုင်းထားပြီးပါမယ်နော်ပြီးလို့ရှိရင်ဒီ layer ကိုကျွန်တော်အကုန်ပေါင်းမယ်ညာအကုန်ပေါင်းပြီးတော့ဒီစီနဲ့တူဒီတစ်ချက်ထောက်ကအလေတက်တက်ထားပြီးလိုက်နော်ထားပြီးဆိုရင်ကျွန်တော်ကဒီဘက်ကောင်လာတော့ဒီနေရာနော် DST ဒီကောင်နေပြီးမယ်တပ်ပုတ်ကိုကျွန်တော်နောက်ခံ background ထည့်ပုံကျွန်တော်ရွေးပါမယ်နော်ကျွန်တော်ဒီပုံလေးထားပေးလိုက်မယ်ဒီစီမန်ဂျီလေးနေပြလိုက်မယ်ပြီးโอเคเนาะအဲ့လိုကျွန်တော်ထားပြီးတော့အမန်ဂျီလေးနေပြီးမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာသူ့ကိုကောင်းလေးလာဖုန်းပေးလိုက်မယ်နော်ဖုန်းပြီးဆိုရင်ကျွန်တော်နည်းနည်းရှော့ပေးလိုက်မယ်ကိုအဆင်ပြေလူထားပါတော့ဒီမှာဆိုင်လေးနဲ့ချူလာမယ်နော်
cái tay nhà bị xí tàu đi khi lý do chẳng thay là mình chỉ nên tí xí áo rồi thì còn thì chép không thì mà cũng xin thì là cũng thao nó cũng mà đi bán cô cái lý gì của nó cũng là cái lối về đã xin đi lên mà cho mà thao cái con này sẽ cái sao đi nó sẽ cho xem có chứ cô vào cái phi nhưng cô trẻ là xanh này gì đó cái gì thì mà chúng nó like change gì của nó like video gì ba lại vừa trên cái giá gì nữa theo này là trái gì tu vào nó không có nó thì nhà có cái này hay cái giá bị gì ok ở đây nó với kita lihat di sini coba makan berapa masuk roti thì đi đó là khu bồn này vào đó còn đây đó thì bồn này mà cũng nó không cụ thay cho nó không phải làm cái thay đi là ba khi chúng ta đi thay là cái gì này bị mình chỉ ra là nó mình ra là cái số này chúng ta SD card pon này rồi chúng ta save project này xí lại mà start cho nó start luôn nó thì đó thì project PC vào nó ai đấy chạy tiền đó xây chạy tiền cái sao lại nó thì cho nó mà save email mà cho nó save email khi đó thì email và save lại đi nhà mà cho nó thì color đi củaပြန်ချိန်နေပါတယ်ကိုပေါ့ကိုစိတ်ကြိုက်ပြန်ပြီးတော့လောက်ပေါ့နော်ဥမာကောင်းပိတ်လိုက်ရင်ဘယ်လိုဖြစ်သွားမလဲစားတဲ့ဖြစ်ပေါ့နော်ဒီမှာကိုတခြားပုံတွေထည့်ပြီးတော့စမ်းကြည့်နေဆိုရင်လည်းစမ်းကြည့်ပေါ့နော်ကျွန်တော်ပြကိုရဲ့ကြိုက်တဲ့ပုံပေါ့နော်အဲ့လိုမျိုးလေးတွေပေါ့โอเคဒါလည်းကျွန်တော်မြင်လာပြတာနော်โอเคအဲ့ဆိုရင်ဒီဗီဒီယိုမှာဒီလောက်ပါပဲနောက်ဗီဒီယိုမှာပြန်ပြရမယ်ဒီမျိုးဗီဒီယိုကြိုက်နေတဲ့ဆိုရင်เนาะဒီကျွန်တော် YouTube channel ကို like subscribe နဲ့အားပေးကြပါအောင်လို့ကျွန်တော်ပြောချင်ပါတယ်နောက်ဗီဒီယိုမှာဒီမျိုး logo design လေးတွေဘယ်လိုရေးဆွဲရမလဲဗီဒီယိုကိုစောင့်မျှော်ကြည့်ရှုနိုင်ပါတယ်ခင်ဗျ Okay အားလုံး bye bye နောက်ဗီဒီယို